လူ့ကြောင့်နဲ့လူ့ကြောင့်နဲ့နိဗ္ဗာန်ရောက်နိုင်မရောက်နိုင်ရောက်နိုင်ပါလေဘုရားသခင်ကိုရမြတ်ကြီးကိုမေးတဲ့အချိန်နေကိုပုံနာကလျှောက်လို့ဘုရားသခင်ကိုရမြတ်ကြီးကအကျိုးကြောင့်တွေရေးလဲလဲဖြေပုံကိုတက္ကဝါတို့ကြားရလိမ့်နော်ဘယ်လိုကျင့်ကြံပြီးဘယ်လိုကြိုကုတ်တဲ့နတ်ပြည်ရောက်တာကဘယ်လိုกว่าနိဗ္ဗာန်ရောက်တာကဘယ်လိုกว่าနိဗ္ဗာန်မရောက်နိုင်တာကဘယ်လိုกว่าဒီ3မျိုးကိုဝဆဘုံနာကမေးလို့မေဇိမဗန္နတပါဠိတော်မှာဘုရားခင်ကိုရမြတ်ကြီးကဖြေထားတာရှိအဲ့တော့ဟိုမှာတော့ဖြေထားတာရှိတော့ဒီကဆရာသမားလုပ်တဲ့ပုဂ္ဂိုလ်ကတော့ဒကာဓမ္မတို့ဒီလိုကျင့်ဒီလိုရောက်တယ်ဆိုတဲ့ဥစ္စာကျင့်စဉ်နဲ့ကွာထဲ့ပြီးဒီကလာပေးလိမ့်မယ်လို့အောင်းမေးရမဇ္ဈိမဗန္နာသပါဠိတော်မှာဒကာဓမ္မတို့ပါဠိတော်လို့ဆိုဖြင့်အားလုံးဒကာဓမ္မတွေမှတ်เสียကယဟန္တာတွေဟောတာမဟုတ်ပါဘူးကွာကိုကိုရမြတ်ကြီးကိုယ်တိုင်ဟောတာပါလို့ဆိုတာတစ်ချက်ချက်မှတ်နော်ဗျာ။ယန္တာတွေဟောတာကိုဘုရားကလက်မှတ်ထိုးတာလည်းရှိသေးတယ်။နော်ဗျာ။ငါဟောတယ်လို့ပဲကွ။ဆိုပြီးလက်မှတ်ထိုးတာလည်းရှိ။အခုကတော့ကိုကိုရင်အမေခံပြီးဒီကာလဘုရားရဲ့ကိုရောမြအမေခံပြီးဒီကာလဘုရားကိုရောမြကိုတေဝိဇာပုံနာဒီပုံနာကမဲလို့ဘုရားခင်ကိုရောမြကြီးကဖြေတယ်လို့မှတ်ရမယ်နော်။နော်ဗျာ။တပည့်တော်မေးပြရစီဘုရား။ဘာမဲလိုက်တဲ့တုန်းဆိုလူတွေရှိကြတယ်ဖေဟာလူတွေမှာသူတို့သာနာသမီးနဲ့ပြည့်ရှင်နဲ့တန်ရောစင်တွေရှိတယ်အဲ့ဒီတန်ရောစင်ရှိရတဲ့တန်ရောစင်မကုံမဲနဲ့ဒုက္ခငြိမ်းတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဘုံနာကဒီဝဆကမဲလိုက်နော်ဝဆပရိုက်ကမဲလိုက်တယ်ဥက္ကမောကြီးလူမှာလူတန်ရောစင်တွေမစွန်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားမရောက်နိုင်ဘူးกว่าလို့ဘုရားကဖြေလိုက်တယ်။ဟုတ်။တပည့်ကြ။ဟုတ်ပါဘူး။လူမာလူတန်ရောစင်မရှိဘဲနဲ့ဒုက္ခလူတန်ရောစင်နေဘလွေနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးလိုက်တော့ဘုရားကမရောက်နိုင်ဘူးกว่าလို့ဖြေလိုက်တယ်။ဟုတ်ပါဘူး။တင်းနံပါတ်နော်။ဟုတ်ပါဘူး။နဲ့နံပါတ်ပြီးတော့မှဖြေပေးပါမယ်ခွန်ကြီးက။လူဒါပြန်ဗျာတဲ့မရောက်ရှိပါသေးတော့လူဟာလူတန်ရောစင်မရှိဘဲနဲ့နာယသူတီတော့ရောက်နိုင်ပါမလားဒါတော့လူဟာလူတန်ရောစင်မစွန့်ပဲနဲ့နိုင်ရသူတည်တော့ရောက်နိုင်တယ်กว่าမှတ်ထားပါမှတ်ထားပါဒကာဓမ္မတို့လူဟာလူတန်ရောစင်မစွန့်ပဲနဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့ဝဆကမေးလိုက်တဲ့အခါဘယ်နဲ့ဖြေဒါတင်းနံပါတ်နော်တင်းနံပါတ်ဖြေဒကာဓမ္မတို့ခဏငါတော့ तू သိတာ तू ပြောတာခဏငါတော့ကြီးညူဖို့သာမှတ်ပါဒါကသေးသေးချာချာနှလုံးသွင်းပေးကြတာကျင့်ဖို့ကြံဖို့အကြောင်းဘယ်လိုကျင့်ဘယ်လိုကြံမှရောက်မယ်ဆိုတော့ဘုန်းကြီးကဖြေပေးပါမယ်တင်းနံပါတ်ပြန်မေးပါဦးမယ်ဒကာဓမ္မတို့လူဟာလူတန်ရောစင်တွေကသာယသမီးရှိပါရဲ့တွေကအမှန်အမြဲတန်ရောစင်တွေဘယ်မှမပြတ်နိုင်မပြတ်နိုင်ပဲနဲ့ဒုက္ခဆုံးတဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဝဆဘုံနာကမေးဥက္ကမဘုရားဘယ်နဲ့ဖြေမထာနောမထာနာဒကာဓမ္မတို့မရောက်နိုင်ဘူးတဲ့တခါဆက်မေးပြန်ဝဆာကပဲဆက်မေးလူဟာလူတန်ရောစင်တွေမစွန့်ဘဲနဲ့နိုင်ရသူတိတော့ရောက်နိုင်ပါမလားလို့မေးလိုက်ပြန်ရောက်နိုင်ရောက်နိုင်ဒီကြော်ရရောက်နိုင်တယ်လို့ဖြေလိုက်ဒကာဓမ္မတို့သဘောပါဒါဖြင့်နိုင်ရသူတိတန်ရောစင်ကနိုင်ရသူတိမကန့်ခွက်နိဗ္ဗာန်ကံကွယ်မှန်ပါပါရှင်းကြပါလားတန်ရောစင်ကနိဗ္ဗာန်ကံကွယ်နိဗ္ဗာန်ကြတော့ဘုမှန်ပါပါနိုင်ရသူတည်တော့ဒါဖြင့်ဒကာဓမ္မတို့တန်ရောစင်တရားတွေကားလို့ဆိုလို့ရှိရင်ဖြင့်နိုင်ရသူတည်တော့ဖြင့်ရောက်ပါတယ်กว่าလို့ဘုံနာဒီဝဆဘုံနာမဲတဲ့အတိုင်းဖျက်ဖြေတယ်လေဥက္ကမောင်တို့ဥပါရင်တို့ဒကာသစ်တို့ကိုမြတ်ရှင်တို့ရှင်းနှလောက်ပါရှင်းနှလောက်ပါဗျာလူဟာလူတန်ရောစင်မစွန့်ပဲနဲ့နိဗ္ဗာန်ကိုရောက်နိုင်ပါမလားလို့ဆိုတဲ့တင်းနံနာမှာအမေးတော့ဖခင်ကဘယ်နဲ့ဖြေလိုက်မရောက်နိုင်ဘူးလို့ဖြေလိုက်တော့ဒါဖြင့်ဒ
တရားဓမ္မတွေဆောရကတည်းရနော်တတိပဌာန်ဟောလိုက်တဲ့အခါမှာတဲ့ကုရုတိုင်းမှာတတိုင်းလုံးတော့ကျွတ်ပါတယ်ကြောက်ဘူးလားကြောက်လူတွေမဟုတ်လားဘုန်းကြီးတစ်ပါးမှပါပါပါဘုန်းကြီးကိုယ်တစ်ပါးမှပါသေးပါဘယ်ကုရုတိုင်းဟောတော့ဥက္ကမောင်ရာဘုန်းကြီးသာသနာတလောက်မှမကြည့်ဘူးပါဘုရားဘုရားမှာဖြစ်စသာသာရှိနေသေးတာလူတွေလူကံရစေမစွန့်မဲနဲ့သောတာပန်သရဂန္နာဂန်ယန္တာတွေဖြစ်သွားလိုက်တာမနှဲရပါဘူးသုံးသောင်းကျော်လောက်တခါလေးဖြစ်သွားမှန်ပါဘူးနတ်တွေလည်းလူတွေပါပဲဓမ္မစကြာဟောလိုက်တဲ့အခါကျတော့လူကသာ9ယောက်ပါတယ်ထားပါလူက1ယောက်ပါတယ်ထားပါအောင်တော့နတ်ကဖြင့်6သောင်းကျော်လောက်ဒါလူတွေပါပဲလူတန်ရစေမစွန့်မဲနဲ့ကျွတ်သွားကြတယ်မှန်ပါဘူးအဲ့ဒီတော့ဘုံနာမေးတာကိုလည်းဖရာဖြေတော်မူတာဟာလေဥပါရံမှန်မင်းတော်မှန်ပါဗျာလူဟာလူတန်ရောရှင်တွေမစွန့်ဘဲနဲ့ဒုက္ခသိမ့်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားလို့မေးတော့ဘုရားကမရောက်နိုင်ဘူးအဲဒါဩမရောက်နိုင်တဲ့နည်းကလေတနည်းပါလားရောက်နိုင်တဲ့နည်းကလေတနည်းပါကလားလို့ဆိုတော့ကုရုတိုင်းပြောလိုက်သဖြင့်လကောင်းဓမ္မစကြာဟောတာနတ်တွေကျွတ်တန်းဝင်တာနတ်ကလေလူနဲ့ဘာမှထူးတာမဟုတ်ဘူးယူပါဒါရေကျွတ်တန်းဝင်တာကိုဟောသဖြင့်၎င်းဥက္ကမောင်ရေဒီဆန်ဒွိယဖြစ်เสียပေါ်လာမှန်ပါဗျာတန်လျာဒွိယဖြစ်เสียပေါ်လာကြကြာကြနာနာနားထောင်ပါဒကာဓမ္မတို့ကြာကြနာနာနားထောင်ပါတဲ့စကားမများပါဘူးနည်းနည်းနဲ့ပို့ဖို့ရှင်းပြီးဒီကလာပေးလူကလူတန်ရောစင်မစွန့်ဘဲနဲ့နိဗ္ဗာန်မရောက်နိုင်ဘူးလို့ဘုရားကဖြေလိုက်ကဲတန်တိအမတ်ကြီးတို့ဘုံနှောင်းနေနဲ့ဝန်တို့အရှင်ပြန်အဆောင်ရွက်တင်နဲ့ပဲဘုရားရှိခိုးသွားပြီးသစ္စာတရားနာလိုက်လို့နိဗ္ဗာန်ဝင်သွားတယ်လည်းရှိနော်မှန်ပါဗျာဟိုအတောင်60ဘဝနေပြီကကျယ်တဲ့ယောက်ျားသည်အဲ့ဒီကနေရင်မတ်တက်နဲ့ပဲဒကာဓမ္မတို့နိဗ္ဗာန်ဝင်သွားတာရှိကရဲဆိုရဲပျော်လို့ကတာပေါ့ဗျာလူတန်ရောရှင်သူ့ဟာသူစီဝါရကျွန်တော်ကပြနေတာပေါ့မှန်ပါဗျာလူတန်ရောစင်မစွန်မနဲ့ရတယ်လေခုနကကုလူတိုင်းထောက်သဖြင့်၎င်းတန်တိမကြီးတို့ထောက်သဖြင့်၎င်းရသွားတာတွေလေဥက္ကမောင်တို့ဥပါဒင်တို့တပုံကြီးပေါ့မှန်ပါပါဘုရားအဲ့ဒီတော့ဘုန်းကြီးများကဂျောင်းဝင်ပြီးဒီကလာဘုရားသခင်ကိုရမကြီးအလိုကြအောင်ပြောရငရမတွေကိုဘုန်းကြီးကငရမတို့ခမရတို့တန်တာမှာချမ်းသာတာဒုက္ခဝေဒနာစိတ်ချမ်းသာရင်စိတ်ချမ်းသာရင်လည်းဒုက္ခဝေဒနာကိုယ်ချမ်းသာရင်လည်းဒုက္ခစိတ်ချင်းရင်လည်းဒုက္ခကိုချင်းရင်လည်းဒုက္ခစိတ်အလတ်စားကိုအလတ်စားရှိရင်ကိုဒုက္ခဝေဒနာပါဗျာဝေဒနာ3မျိုးရှိနော်အဲ့ဒါလူဟာလူတန်ရောစင်ကိုမစွန့်မဲနဲ့တာနိဗ္ဗာန်မရဘူးစွန့်လို့ရှိရင်လည်းရတယ်ဆိုတာကိုအလုံးနဲ့ရှင်းပြမလို့လို့မှတ်ချက်ဆိုမှန်ပါဗျာဘာနဲ့ရှင်းပြအလုံးနဲ့ရှင်းပြရမယ်လို့ဆိုတော့ဘုန်းကြီးတို့ဒကာဓမ္မတွေဩတို့ဆရာသမားတွေတို့အတွက်ကိုတခါလဲဘုရားသခင်ကိုရမကြီးအလူချဟောပြီးဒီကာလဟောလူဟာလူတန်ရောက်စင်မစွန့်မဲနဲ့မရတယ်လေပန်းတယ်လုတ်ပြန်တော့လေရသွားတာကလည်းဘယ်လိုကြောင့်ရသွားတယ်ဆိုတော့ကို့ဖြေပဲကိုထွက်လာကြပါလိမ့်မယ်မှန်ပါဗျာကို့ဖြေပဲကိုထွက်လာကြပါလိမ့်မယ်လို့ဆိုတော့ဥပါရလေးစားစွာနဲ့ပဲမှတ်ပါမှန်ပါဗျာကိုဘုရားပြောတဲ့အတိုင်းဒကာဓမ္မတွေဆိုလူဟာလူတန်ရောက်စင်မစွန့်မဲနဲ့ဖြင့်ဝိစာကမေးလိုက်တော့နိဗ္ဗာန်မရနိုင်ဘူးကွဒုက္ခချုပ်တဲ့နိဗ္ဗာန်မရနိုင်ဘူးကွဒီလိုဖြေလိုက်တော့ဘုညိုတရားဓမ္မတွေမှာတခါတည်းရင်ကိုပဲလည်းဖြေရမှန်ပါဘူးဒီကမှာရင်ကိုပဲလည်းဖြစ်ထိုက်ဖြစ်ပါလေကောင်းပြီဒါပြန်တန်ရောစင်စွန့်တန်ရောစင်စွန့်ဆိုတာကတရားဓမ္မတို့ပထမရှိဥစွာအကျဉ်းချုပ်ကလေးမှတ်ထားရတယ်အလုံးလုံးနေလို့ဖြစ်ပြင်းမြင်နေတဲ့အချိန်မှာတန်ရောစင်စွန့်နေတဲ့အချိန်ကိုမှတ်လိုက်စမ်းမှန်ပါပါဗျာအလုံးလုံးနေလို့ဖြစ်ပြင်းမြင်နေတဲ့အချိန်ကတန်ရောစင်စွန့်နေတယ်ဆိုတော့ဩဒါဖြင့်ယောဂီပုဂ္ဂိုလ်စစ်စစ်ကလေးလုံနေတဲ့အချိန်5မိနစ်6မိနစ်15မိနစ်ကဲဒုက္ခဝေဒနာလေးဖြစ်ပြရှုနေတယ်ဒုက္ခဝေဒနာလေးပေါ်လာလဲဒုက္ခဝေဒနာလေးလည်းအနစ်စားပဲဥပ္ပခဝေဒနာလေးကမျက်စိနာနာကောင်းတရားမှာပေါ်လာလို့ဒါလေးတွေကလည်းမျက်စိပေါ်ပေါ်လာတဲ့ဝေဒနာလေးလည်းမျက်စိပေါ်ပေါ်လာတဲ့စိတ်ကလေးစိတ်နဲ့ဝေဒနာအတူတူမှတ်လိုက်မြင်စိတ်ကလေးရလဲဥပ္ပခဝေဒနာဟုဒါလေးပေါ်လာလဲဖြစ်ဖြစ်ရှုလိုက်နာခံကြားစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဒါဥပ္ပခဝေဒနာရှုတာရှိပဲဝေဒနာနဲ့စိတ်နဲ့ခွဲလို့မရအောင်အဲနှာခေါင်းထဲမှာမွေးစိတ်နံစိတ်ကလေးပေါ်လာရင်ဖြစ်ဖြစ်ရှုဖြစ်ဖြစ်ရှုလိုက်ဆိုတော့ဒါဝေဒနာရှုနေတာမှန်ပါဗျာ
ဥပကဝေနာရှုနေလျှာပေါ်မှာစောစိတ်ကလေးပေါ်လာပြန်ကိုရှုနေလိုက်တယ်ကိုယ်ပေါ်မှာဒါကဥပက္ခ၄မျိုးပေါ့ဗျာမျက်စိနာနာခေါင်းလျှာဒါမသိသေးတဲ့ပုဂ္ဂိုလ်များအတွက်ရှုเสีย၄ချက်ကိုယ်ပေါ်ကြတော့ဒကာဓမ္မတို့ဒကာတွေကြတော့လဲလေးလေးတိုက်လို့ချမ်းသာတာလေးပေါ်လာအဲဒုက္ခဝေနာလေးပေါ်လာတယ်အဲ့ဒီချမ်းသာလို့ချမ်းသာထက်တဲ့နေရာလေးသာဖြစ်ဖြစ်ရှုလိုက်ဒီနေရာလေးကချမ်းသာတယ်ဒီနေရာလေးကဖြစ်ပြီးချမ်းသာတယ်လေဒီနေရာဖြစ်ဒီနေရာဖြစ်တယ်လို့ရှုဘုန်းကြီးကရှုခိုင်းလို့မရှုနဲ့သူလာမှရှုနော်သူလာမှရှုချမ်းသာတာလေးပေါ်လာမှဖြစ်ဖြစ်ရှုလိုက်ကိုယ်ပေါ်မှာနေလေးကပြန်လာတဲ့အခါကျစက်တက်တက်နေတယ်ဒုက္ခဝေဒနာပေါ်လာလို့မှလားဒါလေးကဖြစ်ပြီးဖြစ်တယ်လို့ရှုလိုက်ရှုနေတဲ့အခါကျတော့တခါဘုန်းနဲ့မှလည်းသားကြောင့်သမီးကြောင့်တွေကျမ်းမာကြောင့်ချမ်းသာကြောင့်တွေသိရမြင်ရရတဲ့အခါကျတော့ဘုန်းနဲ့မှလည်းအဲ့ရတယ်မှာတွေ့တဲ့ခါသားအတွက်အာရနေလို့သမီးအတွက်အာရနေလို့ဝမ်းမြောက်မြောက်နေတဲ့ခါရှိသေးရှိပါအဲ့ဒါသောမနာသာဒုက္ခဝေနာပေါ်နေတာပေါ်လာရင်အဲ့ဒါလေးလည်းဖြစ်ဖြစ်ရှိပါသားကြောင့်သမီးကြောင့်နဖူးဘောလက်တင်စဉ်းစားစိတ်မေးစရာတွေပေါ်လာတော့သောမနာသာပေါ်နေတော့ဘုန်းနဲ့မှာပေါ်နေအဲ့ဒီသောမနာသာလေးလည်းဘာလို့ကဖြစ်ဖြစ်ရှိရမယ်အိုးဖြစ်လာတဲ့ကြောင့်တော့ဖြင့်ဘယ်လိုမှမတတ်နိုင်ဘူးကမ္မတကပဲလို့တခါတည်းလဲကိုယ့်ဟာကိုယ်ဆုံးမြတ်ချက်ချတာလေးမပါကြဘူးလားပါပါအဲ့ဒီကမ္မကတ္တစိတ်ကလေးရလေဝန်းထဲမှာပေါ်တယ်ဝန်းထဲမှာပေါ်တယ်ဥပက္ခာမှန်ပါဗျာဒါလေးလည်းပါလို့ကြအဲ့ဒီလိုတရားဓမ္မတွေကခန္ဓာကိုယ်မှာဝေဒနာ၃မျိုးလှဲပြီးတကလားရှုနေတဲ့အချိန်ကျတော့ဖြစ်ပြက်ကရှုတယ်မက်ကရရှိတော့မှန်ပါဗျာတန်ယုံရှင်ကဥပါရင်တို့ဥက္ကမောင်တို့ဒီအချိန်ဘယ်ကလာကတ်မကတ်ပါဘူးဗျာကြည့်လေဖြစ်ပြက်ကမက်ကပဲရှိတယ်မှန်ပါဗျာတရားဓမ္မတို့ဘာရှိတယ်ဖြစ်ပြက်ကမက်ကရှိတယ်ရှင်ဝေဒနာကဖြစ်ပြက်ရှုတာကမက်တပည့်ကြအင်းဒုက္ခဝေဒနာကဖြစ်ပြဲဒုက္ခဝေဒနာရှုမိပြန်တော့ဒုက္ခဝေဒနာကရှုတာကအင်းဥပက္ခဝေဒနာလေးမျက်စိနာနာကောင်းလျာမှာဆင်းရဲဆင်းရဲပေါ်နေတဲ့ခါကြပြန်တော့ရှုတာကအင်းဝန်းထဲမှာဝန်တာလုံးလေးပေါ်နေတာဝန်တာလုံးလေးလည်းရှုလိုက်တော့ဖြစ်ပြက်ဖက်တွေ့ရှုတာကဘာဖြစ်ဒါဖြင့်ဖြစ်ပြဲဆိုတဲ့အနေစာရှုကျဲဆိုတဲ့မက်မှန်ပါဥက္ကမောင်စဉ်းစားတယ်အနိစ္စနဲ့မက်ကပဲရှိလူကလူတန်ရောစဉ်ကိုဒီချိန်မရှိဘူးမရှိပါဘူးခင်ဗျာဒကာရမတို့စဉ်းစားစမ်းပါဒီချိန်မှာလူကလူတန်ရောစဉ်ရှိသေးလားမရှိပါဘူးခင်ဗျာဩဒါပြန်လူကလူတန်ရောစဉ်ရှိနေတဲ့ရှိနေခဲ့တော့ဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်ဘူးလို့ဆိုတပည့်ကြမှန်ပါဘူးလူတန်ရောစဉ်လူပင်ပြင်းများတော့လေလူတန်ရောစဉ်အခုလို့အလုံးလုံးနေတဲ့ချိန်ကြတော့ဥပါရံတို့တခါတည်းတို့ကိုမြတ်ရွှေတို့ရှိသေးရလားမရှိပါဘူးမရှိတော့ဘူးဒီချိန်မှာဘာနဲ့ဘာရှိတယ်ဆိုတော့လေကိုယ်ထက်စဉ်းစားလိုက်ဖြစ်ပြန်ဖြစ်ပြန်တယ်ဒီလိုဆိုကြတယ်အနိစ္စနဲ့မက်ကပဲရှိတယ်မှန်ပါဘူးဘယ်လိုဆိုကြအနိစ္စနဲ့မက်ကသေးသေးချာချာမှတ်ပါတရားဓမ္မတို့ဒီအချိန်မှာလူတန်ရောစဉ်တပည့်တမှုမပါပါဘူးမှန်ပါဘူးပါသေးလားမပါပါဘူးတဲ့ဒီအချိန်မှာဘာနဲ့ပါရှိရင်အနိစ္စနဲ့မက်ကပဲရှိတယ်ဆိုတော့အနိစ္စကခန္ဓာအနိစ္စခန္ဓာမက်ကညာသဘောကျလားအနိစ္စခန္ဓာဖြစ်နေသောကြောင့်လေတရားဓမ္မတို့ဒီအနိစ္စခန္ဓာဖြစ်နေတာလေအနိစ္စဆိုတဲ့သဘောလေးပေါ်နေတာပဲရှိတာပဲမှန်ပါတယ်ဖြစ်ပြီးပြတဲ့အနိစ္စသဘောလေးရှိတာမဟုတ်ဘဝနဲ့မှာတကယ်ကြည့်လိုက်ပြန်တော့မနောဓာတ်ကလည်းဥက္ကမောင်မက်ကဆိုတဲ့ညံစောစောမဟုတ်ပြင်မက်ကဥမဗိဓာရှုနေဗိဓာကအနိစ္စအတွင်းကညံမက်ကမက်ကသဘောကျမဟုတ်သူ့အောင်ရေသဘောကျဒါတကယ်ဓမ္မတွေအရေးကြီးမှားရမှာအလုံးမဟုတ်ဒီနေ့ဝဆဘုံနာတေဝိဇ္ဇတုတ်ဒေဝိဇ္ဇဝဆတုတ်ဆိုပြီးကလာမေဇိမပါဏတာပါဠိတော်ကိုသေသေးချာချာတရားဓမ္မတွေအားငယ်နေမှာဆိုလို့ဥက္ကမောင်ဒီဝတ္ထုထုတ်လာတာမှန်ပါပါဘုရားဒီဝတ္ထုထုတ်လာတာတဲ့ကိုင်းတာဖြင့်ဆရာဘုန်းကြီးကရှင်းပေးလိုက်တရားဓမ္မတို့ရှုနေတဲ့အချိန်ဖြင့်အရှုခန္ဓာကအိဋ္ဆာရှုဉာဏ်ကမက်ကတပည့်ကြမှန်ပါပါအရှုခန္ဓာကမှန်ပါပါအိဋ္ဆာဆိုတော့လည်းသူ့တန်ရစင်နဲ့သွန်းလို့မရဘူးမရပါဘူးမက်ကဆိုတော့မရမရမက္ကဆရာလာတန်ရောစဉ်ဖြတ်တဲ့တရားအနိစ္စဆိုတာကလည်းတန်ရောစဉ်ဖြစ်တဲ့အာယုံမဟုတ်ဘူးမှန်ပါဘူးဥက္ကမောင်မှန်ပါပါတန်ရောစဉ်ဖြစ်တဲ့အာယုံလို့ဆိုကြမှာမှန်ပါဘူးဖြစ်ပြီးပြနေတာလေးကတရားဓမ္မတို့ခင်စရာကောင်းတယ်မင်းစရာကောင်းတယ်ကြောက်စရာကောင်းတယ်လို့လာရလားမှန်ပါဘူးဩော်သူကအနိစ္စအနိစ္စပဲနော်မှန်ပါဘူးဒါပြန်အာယုံဘက်ကလည်းတန်ရောစဉ်အာယုံမဟုတ်ဘူးမှန်ပါဘူးအာရမဏိကဆိုတဲ့ရှုတဲ့ဘက်ကလည်းတန်ရောစဉ်လုံးဝမပါဘူးမှန်ပါဘူး
ပါတယ်မပါဘူးကောင်းပြီဒါဖြင့်ဓမ္မတို့အာယုံဘက်ကလည်းဖြစ်ပြဲရှုတာကမဲ့မဲ့မဲ့ဆိုတဲ့ညာနော်မှန်တော့ဒါဖြင့်ဓမ္မတွေလည်းဟိုကဖြစ်ပြက်ကမြန်းမြန်းမြင်းလေးလေးဒီကရှုတဲ့မက်ကလည်းမြန်းမြန်းဖြစ်လေးလေးဒီလိုမနေပဲဘူးလားနေပါလားအဲ့ဒီအချိန်မှတ်လိုက်စားပါလူဖြစ်စေယန်းဖြစ်စေယန်းယန်းတန်ရောစဉ်စွန့်နေတဲ့အချိန်မှန်တော့လူမှလူတန်ရောစဉ်စွန့်နေတဲ့အချိန်မှန်ပါပေါ်ကြလားပေါ်ပါဗျာယဟမယဟမလူမလူမအဲ့ဒီတိုင်းသာဆက်ပြီးဒီကာလဒကာရမတွေဒီညာကနေပြီးဒီကာလနိဗ္ဗာန်ညာတက်လိုက်သူကသူမုန်းလာမှာပေါ့ဗျာအဲ့ဒီကနေပြီးဒီကာလဒါဒုက္ခသစ္စာလို့ဆုံးဖြတ်ချက်ချပြီးဒီကာလတကယ်တမ်းချလိုက်လို့ရှိရင်လည်းတကယ်မညာဖြစ်လာတော့သောတာပန်ဖြစ်သောကြသက္ကရာကံဖြစ်သောကြနာကံဖြစ်သောကြယန္တာဖြစ်ဆိုတော့သံယောစဉ်ဆုံးပြီးသားမှုသာဖြစ်တာမှန်ပါပေးကြကြပြည်ကြပါဘုရား။ဩော်ဒါဖြင့်ကုရုတိုင်းတိုင်းတို့မှာလူပေါင်း3000ကျော်ဓမ္မစကြာဟောတော့ကနတ်ပေါင်း6000ကျော်လူတွေပါပဲဓာတ်တွေ။အကုန်ညွတ်တန်းဝင်တာတွေတန်ရောစဉ်စွန့်နေတဲ့အချိန်ဝင်တာကိုမှန်ပါပါ။ဒါဖြင့်တန်ရောစဉ်ဆိုတာဒကာရမတို့သူ့အချိန်နဲ့သူရှိတာလို့မှတ်ပါ။မှန်ပါပါ။ဘယ်လိုမှတ်ကြလဲ။သူ့အချိန်နဲ့သူရှိတာပါဗျာ။သူ့အချိန်နဲ့သူရှိတာနော်။မှန်ပါပါ။အဲ့တော့ကိုဥက္ကမောင်ကြီးသူ့ချိန်နဲ့သူရှိတာကိုလည်းจิตတို့ကသိထားမှာဖခင်ကတော့ပုံနာကလူဟာလူတန်ရောစဉ်မစွန်ဘဲနဲ့ဒုက္ခချုပ်တဲ့နိဗ္ဗာန်ရောက်နိုင်ပါမလားဆိုတော့ဖခင်ကလည်းသူမင်းနဲ့လည်းအောင်ဖြေရလိမ့်မယ်ဗျာဟာတန်ရောစဉ်ရှိရင်တော့မရဘူးကွာမဖြေရပဲဘူးလားဖြေရမှာပဲတဲ့ဓမ္မကနော်မှန်ပါအဲ့တော့ကိုဘုန်းကြီးကဟောလိုက်တယ်လေဖခင်ဟောဝတ္ထုတွေထုတ်ပြတာမှန်ပါဗျာလူဟာလူတန်ရောစဉ်နေရှိပြီဒီကာလနေရင်တော့မရဘူးလို့ဘုန်းကြီးလည်းဖရာဘက်ကပဲလိုက်ရမှာမှန်ပါပါခင်ဗျားတို့လည်းလိုက်ကြလိုက်ရမှာသို့တော့အာယုံဘက်ကလည်းအနိစ္စဖြစ်သောကြောင့်တန်ရောစဉ်အာယုံမဟုတ်ဘူးဟုတ်ပါဘူးရှုတဲ့ဉာဏ်ကလည်းတန်ရောစဉ်ကိုလုံးဝမဟုတ်ဘူးဟုတ်ပါဘူးသဘောကျလားတန်ရောစဉ်ကိုလုံးဝမဟုတ်ဘူးတန်ရောစဉ်ဖြတ်တဲ့ဉာဏ်ကြီးမှန်ပါဒါဖြင့်ဥပါရဏတို့ပဲစဉ်းစားဒကာသစ်တို့ပဲစဉ်းစားကိုမဲရှင်တို့စဉ်းစားပါဗျာအာယုံကလည်းတန်ရောစဉ်ဒီချိန်ဟုတ်ပါရဲ့လားမဟုတ်ပါဘူးအာရမဏိကရှုတဲ့သဘောကရောဟုတ်ပါဘူးဒီလိုမဟုတ်တော့ဒကာရမတို့ရရမယ်လို့ဆုံးဖြတ်ချက်ချလိုက်မှန်ပါပါတပတ်ကြပါလားကြပါပါလူဟာလူတန်ရောစဉ်ကိုအလုံးနဲ့သာလုံးနေတဲ့ပုဂ္ဂိုလ်ပြင်ရမှန်ပါလူတန်ရောစဉ်နဲ့ဖြတ်တော်မဖြတ်ဘူးအလုံးလည်းမပါဘူးဆိုရင်တော့ဘုန်းကြီးများကမရဘူးလို့ပဲဆုံးဖြတ်ချက်ချမှန်ပါခိုင်းတာဖြင့်ဒီကဒါလေးသိသွားသဖြင့်ဒီပုံနာဝဆမဲတာကိုထောက်လိုက်သဖြင့်ကျွတ်တော်ဖြင့်အလုတ်ကလည်းမလုတ်နိုင်ဘူးအလုတ်ထိုင်းလောက်ပါဆိုလို့ရှိရင်လည်းကျွတ်တော်မအားဘူးအဲ့ဒီတော့ကျွတ်တော်ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီလိုပဲအကူအာရလေးဒါနသီလရေရှောက်ပြီးဒီကားလည်းကျွတ်တော်လုတ်ပြီးဒီကားလားသူများတလန်းသွားကျွတ်တော်ကတလန်းမဲပြောင်းပြီးလောက်ရမှာပဲကိုတက်နိုင်တဲ့ဘက်ကကြိုးစားမှာပဲလို့ဒီလိုခွဲပင်ယူလိုက်ပါနဲ့ဟိုဟာကိုလည်းလုတ်ဒီဟာမှာမပါမပြီးဘူးမှန်ပါရှင်းမလားရှင်းပါဒါနသေးရတွေလည်းလောက်တာပေါ့ဒါမပါရင်လည်းမပြီးပါဘူးမပြီးဘူးဆိုတာသိကြပါလားသိကြပါပါနမောတန်ရောစဉ်ကခொနဲ့ကဥက္ကမောင်ကသိရှင်းတော့ပါရောမယ်လူကလူတန်ရောစဉ်မစွန်ဘဲနဲ့တော့နာသူတီယောက်ျောင်းလုံးရင်ရတယ်လို့ပြောထားတာမှန်ပါရှင်းမလားရှင်းပါနာသူတီတော့ရတယ်တဲ့တန်ရောစဉ်မစွန်ဘဲနဲ့နိဗ္ဗာန်ကြတော့မရဘူးမရဘူးဆိုတဲ့ဖြင့်ခွန်းငါဟိုပုဂ္ဂိုလ်ကျွတ်တုကတော့တလန်းကနေသွားတက်ရတော့မှာပဲဆိုတော့မခက်ဘူးလားခက်ပါဘူးပေါ်သွားကြပါဘူးပေါ်ပါကြဥက္ကမောင်ဒါတော်တော်ရေးကြည့်တဲ့စကားပြပါဘူးအလုံးလေအရမလေးတော်တော်လေးရှင်းသွားပြီလားရှင်းပါပြီဩော်ဒါဖြင့်တို့ဆရာဘုန်းကြီးကတို့အလုံးအာကြီးခိုင်းတယ်ဘယ်နဲ့ကြောင့်ဒါတော့များခိုင်းပါလိမ့်မတော့ဆိုတာဒီနေ့ပုံနာလျှောက်တော့ဟိုဝိဆရုလျှောက်တဲ့အခါကျတော့ဥက္ကမောင်ပေါ်ရောပေါ့ဗျာမှန်ပါပါဗျာအဲလူဟာလူတန်ရောစဉ်မစွန်ဘဲနဲ့နာသူတိတော့ရောက်တယ်လူတန်ရောစဉ်မစွန်ဘဲနဲ့နိဗ္ဗာန်တော့မရပါဘူးအဲ့ဒီနှစ်ခုကသေချာနေတယ်မရပါဘူးဘုရားမောင်လုံလောက်ပလားလုံလောက်ပါဗျာတော်တော်လုံလောက်နေပြီဆိုပြီးအဲ့ဒါအခုဘုန်းကြီးပြောတာရေလို့မယူနဲ့ဖရာကိုကဝဆဗုံနာမဲလို့ဖြေတဲ့သဘောကဘုန်းကြီးအဘောကိုဒီထဲမှာမပါသေးဘူးလို့ဆိုတော့ဥပါရဏလေးစားစွာမှတ်စမ်းမြန်မှန်ပါဗျာသူမဲတာကကြည့်ရလေဒကာရမလူဟာလူတန်ရယ်မရှိဘဲနဲ့မစွန့်ဘဲနဲ့နိဗ္ဗာန်ရောက်ပါမလားလို့မဲလိုက်ဘယ်နဲ့ဖြေတော့ဖြေလူဟာလူတန်ရယ်မစွန့်ဘဲနဲ့သူတိနာပြေတယ်ရောက်နိုင်ပါရဲ့လားမဲတော့ရောက်ပါဘူးက
ကဲတူဟာရှင်းနေပြီဗျာရှင်းပါလားရှင်းနေပြီခါရမတို့ဥက္ကမောင်ရေဒီဒီပုံနာမေ့ကြာချွတ်တို့အတွက်ပဲမှန်ပါပါဗျာချွတ်တို့သံဃာရှင်တန်တဲ့ဝိသေကိစ္စတွေကိုဖြတ်တောက်စေခြင်းကြောင့်ငါဖေရကဖြေတာပဲပုံနာချွတ်တို့ဤကျေးဇူးရင်ပဲလို့ဆိုရင်လွဲပါလွဲပါဗျာမလွဲပါခိုင်းတာဖြင့်ခါရမတို့ဝေဒနာလုံးမျိုးလက်ရှိကြတာဗောတဲ့ဝေဒနာကင်းနေတဲ့ပုဂ္ဂိုလ်ကလည်းဒီထင်တယောက်မှမပါဘူးမပါပါဘူးတခါတည်းဒုက္ခဝေဒနာတခါတည်းဒုက္ခဝေဒနာတခါတည်းဥပ္ပခဝေဒနာနဲ့ဆိုတော့ဒီဝေဒနာတွေအကုန်မရှိဘူးဆိုရင်လည်းပုဂ္ဂိုလ်ပျောက်ပြီ။မှန်ပါဗျာ။ဝေဒနာခန္ဓာကိုဥက္ကမောင်ရ။မှန်ပါဗျာ။ဝေဒနာသုံးမျိုးတပြုတ်ပြုတ်တော့ရှိမနေရဘူး။ရှိနေပါဗျာ။ဒါတွေအကုန်ရှုပ်သွားလို့ရှင်ဖြင့်နိဗ္ဗာန်ရောက်ရုံရှိတော့မှန်ပါဗျာ။ခိုင်းတာဖြင့်တရားဓမ္မတို့သေသေးချာချာပဲပုံနာမေးတဲ့စကားနှခုံးကိုရှင်းမှာတော့မယ်တဲ့။အလုံးနဲ့ရှင်းပြတော့မှာ။ဘုရားရှိတော်တရားသစ်တို့ပေါ်သွားမှာ။မှန်ပါဗျာ။ခိုင်းတရားဓမ္မတို့ဉာဏ်လုံးထဲမှာမြင်တယ်မြင်နေကြရဲဘာပဲမြင်မြင်ပေါ့ဗျာမြင်တာဥပ္ပခဝေဒနာပဲမှန်ပါဗျာတပည့်ကြမြင်တာဘာပါလဲမြင်တာဥပ္ပခဝေဒနာမြင်ခဲ့မြတ်တာကိုဥက္ကမောင်ရဲ့ဘာလိုချင်တာရချင်တာမဟုတ်သေးပါဘူးမြင်တာရှိသေးတာမှန်ပါဗျာလမ်းဥက္ကမောင်တို့မတော်ကရှိတာလို့ပုဂ္ဂိုလ်ပင်နေမြင်တယ်ဟုတ်လားဗျာဖြောက်စိတ်ပင်နေမြင်တယ်ထဏောင်းပင်နေမြင်တယ်ဟုတ်လားအဲသမောတဲ့ပင်နေမြင်တယ်မှန်ပါဗျာမြင်သားရှိတာပဲခင်ဗျာမှန်ပါပါလိုချင်တယ်ရချင်တယ်ပါရလားမှန်ပါပါအဲ့ဒါပါဆိုကြပါဦးအဲ့ဒါလေးပေါ်လာတာလေးဒကာဓမ္မတွေကဩမြင်တဲ့စိတ်ကလေးကလည်းမြင်ပြီးပြတ်တာပဲလေနောက်ကဝန်းနေကမက်ကလေးလိုက်ပေးစမ်းမှန်ပါပါမက်ကလေးလိုက်ပေးတော့မြင်ခံရတာကလည်းတန်ရောစဉ်အဲ့နဲ့နည်းနည်းမှမဆက်တော့ကြအောင်တန်ရောစဉ်ဖြစ်လာအောင်တခုမှမဟုတ်တော့ကြအမြင်ခံတဲ့အာယုံကလည်းဖြစ်ပြဲမှန်ပါပါတင်းမြင်တဲ့စိတ်ကလေးကလည်းဖြစ်ပြဲမှန်ပါအဲအဲ့ဒါလေးကိုမြင်တဲ့စိတ်ကလေးမြင်တဲ့ဥပ္ပခဝေဒနာလေးကလည်းဖြစ်ပြဲစိတ်နဲ့ဝေဒနာအတူတူပဲမရှုပ်ကြနဲ့နော်မြင်တာလေးကအမြင်တတ်တဲ့ဘောလေးကလည်းဖြစ်ပြဲအဲဒါလေးမြင်တတ်တဲ့ဘောလေးရှိမရှိတွေးတာကလည်းမဲမြင်တတ်တဲ့ဘောကဖြစ်ပြဲရှိမရှိတွေးတာကမဲလို့ဆိုတော့ဩဖြစ်ပြဲနဲ့မဲနဲ့ဆက်သွားပါကလားဆိုတာဘောလားမှန်ပါပါကြာတော့ဝေဒနာလေးကလှည့်လိုက်နေရတော့ဥပဒေဖြစ်ပြက်မဲ့ဖြစ်ပြက်မဲ့တာရှိတော့မှန်ပါဗျာ။ဘာရှိတော့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့တရားဓမ္မတွေဒါပဲရှိတယ်နော်မှန်ပါဗျာ။ကဲလူတန်ရောက်စဉ်ပြောစမ်းပါဒီနည်းံဘယ်ကဝင်သေးလဲ။ဘယ်ကမဝင်ပါဘူး။ဒါဖြင့်ဘယ်ကမှဝင်လို့တရားဓမ္မတွေဒီကားလို့ရှင်ဖြစ်ပြက်စိတ်လို့လားဖြစ်ပြက်တရားဖျားစိတ်လာပြီဖျားစိတ်လာပြီဖျားဆိုဘုန်းကြီးများကဘုန်းကြီးတို့တရားဓမ္မတွေအတော်ဝမ်းတာမှန်ပါဗျာ။ဟေးလူတန်ရောက်စဉ်ကြားမထိုးဘူး။လူတန်ရောစင်ချာမထိုးဘူးရတော်မယ်ဒီတရားဓမ္မတွေလူတန်ရောစင်ချာမထိုးတော့ဘူးဆိုတာအမှန်ဝန်တာပဲမှန်ပါပါဗျာဒါကြောင့်ဥက္ကမောင်တို့မေးမေးဘုန်းကြီးတရားဓမ္မတွေဆိုင်ရပဲမေးမေးဘယ်တော့မှစိတ်ကြပါလားဖြစ်ပြတော်တော်စိတ်ပါလားဆိုတာကမေးစင်မမေးစင်မေးနေပါဗျာဘာဖြစ်လို့မေးစင်တော်လို့ဘုန်းကြီးတရားဓမ္မတွေကမေးလို့ရှင်ဖြင့်ဩလူတန်ရောစင်ဒီထက်မဝင်တာမဝင်မွေစိတ်နေပြီစိတ်နေပြီဆိုတော့ဝင်ခွင့်ကိုမရဘူးမှန်ပါသဘောပါကြ။ဩသိနေကြပါပြီ။သိနေကြတယ်ဒကာဓမ္မတို့။ကဲဒါဖြင့်ခင်ဗျားတို့အလုံးဒကာဓမ္မတွေလူတန်ရောစဉ်ဒီအချိန်မှာစွန့်နေသောကြောင့်သေးသေးချာချာရမယ်ဆိုတာကိုကိုယ်တိုင်ဆုံးဖြတ်ချက်ချ။မှန်ပါဗျာ။ဘာမှအားမငယ်ကြပါနဲ့။အားငယ်စရာဘာမှမလိုဘူး။ငရဲဝငရဲမိတွေဟာနှမလို့ရှင်ကျွတ်တို့အတွက်တဟုံးဟုံးနဲ့လာခဲလာခဲနဲ့စောင့်နေ။မှန်ပါဗျာ။သဘောကြ။ကြပါဗျာ။ကျွတ်တို့ငငယ်တုန်းကယူခဲ့တေခဲ့ပေခဲ့ပျော်ခဲ့မိုက်ခဲ့ဒါတွေအတွက်ဟာကလားအကုသိုလ်တွေကဒီအကြောင်းတွေလှုပ်ထားတော့ဟိုမှာအကျိုးတွေကအရင်ပေါ်နှင့်မှန်ပါဗျာပေါ်နှင့်မယ်ပေါ်နှင့်နေတော့ဟောငရဲဦးတွေဘောဘောပဲဆူရက်မိတွေကတဟုံးတောက်ရက်ဥက္ကမောင်ကြီးမှန်ပါပါမျော်လင့်နေမျော်နေပါမျော်ပဲမျော်ညာဆိုဒီကဖြစ်ပြနေမဲ့နဲ့ကြိုက်နေအောင်လှုပ်လိုက်လို့ဖြားဆိုတကယ်ဓမ္မတို့ဒုက္ခပိုင်းခြားပြီးတဲ့ကလားမက်ဆစ်လည်းဖြစ်သွားတော့ဟိုကကို့အတွက်ဖြင့်ငရဲဦးလည်းဘွဲ့ပောက်ပဲဆူနေတာပျောက်ထွက်တာမေဟောင်းတောက်တာလည်းအကုန်မရှိတော့ဒီကနေကျိန်းတာအဲ့ဒါစဉ်းစားပါလားငကိုယ်တော့ကလည်းဒီကအကုသူကတီဆောက်ထားတာမှန်ပါပါညှင်းညင်တော့ဘယ်ကနေညှင်းမရရဒီကနေညှင်းဒိုင်းနမောကနေမေးလွတ်တာပဲဒကာရမမှန်ပါဒီတစ်မျိုးလုံးမေးကဒိုင်းနမောကနေလွတ်တာမှန်ပါညှင်းညင်တော့ဘယ်ကနေညှင်းဒီတပွင့်နေရှောက်ညှင်းလို့တော့ပြီးမှမဟုတ်ဘတ်တွေရှောက်ဖြောတယ်နော်အားမှမဟုတ်ဘူးမှန်ပါဟုတ်ဘူးလားအဲ့တော့ဟိုကဖြစ်လို့ဒိုင်းနမောကဖြစ်လို့ဒိုင်းနမောကမိဒိုင်းနမောကမေပွားအောင်လုပ်လိုက်လို့မေပွန့်တယ်ဒီကအကုသိုလ်တွေကြောင့်ဘုမငရေငရေဦးငရေရင်းတွေဖြစ်ရငရေမိလျံတွေတောက်ငရေဦးတွေဆူရဒီကဒိုင်းနမောကလုပ်ထားတာအကုသိုလ်ဟာရယဝိတုဒိုင်းနမောကအကုသိုလ်တွေကများလို့အ
အခုတို့မိဘနဲ့ဟိုမှာသွားပွန့်တို့ဘာကြ။ရောက်ပါတယ်။ကိတ်တီကနေပြီးကလာဒကာရအခုတို့မိဘနဲ့ကိုမက်မက်နဲ့ဖြတ်ချလိုက်မယ်ဥက္ကမ။မှန်ပါပါ။ဒီတိုင်းမိုးကနေပဲနှိမ့်လိုက်မယ်။မှန်ပါပါ။မရဘူး။ရပါပါ။ဒါဖြင့်ဒကာရမတို့ခမရတို့ခဏခဏဘုန်းကြီးလည်းသတိပေးတယ်။လူပြင်းနန္ဒီရအကြောင်းဆောက်တော့မသေးခင်ကဘုံပေါက်တယ်ဆိုတာသိကြပါတယ်။မှန်ပါပါ။သိကြပါလားရှင်မောက္ခလန်ကြီးသွားတယ်ဒီဆောင်းခံတော့ဟောနတ်သမီးတွေကလူပြေကနန္ဒီယမှားလိုက်တယ်ရှင်မြန်နန္ဒီယများများလူပြေနတ်လူမြေဩတွေစွန့်ပြီးကလည်းရှိုးတွေလာပြီးယူပါလို့ပြောလိုက်စမ်းပါဖေ။လူပြေတရှိမနေပါနဲ့သူ့တပည့်တော်ရှင်သန်းဆောင်နေတာဒါသူ့ဘုံပါဖေ။ तू ကလူပြေကြောင့်ဆောက်လို့ဟုံဘုံပေါက်နေသေးကလားမသေးသေးဘူးလားမသေးသေးပါဘူးမသေးခင်ကဘုံပေါက်တယ်ဆိုတော့ကုသိုလ်လည်းကုသိုလ်အကျိုးကြောင့်ဘုံပေါက်တယ်မှန်ပါအကုသိုလ်လည်းအကုသိုလ်အကျိုးကြောင့်ကိုနေဖို့ကိုနေဖို့ဒေဥတို့ဟင်မှန်ပါမီလျံတို့သူနေတဲ့စီတို့ဖြစ်နေရမှာမဟုတ်လားဗျာမှန်ပါကုသိုလ်ယုံလို့ရှိရင်အကုသိုလ်ရောယုံရမှာပဲဆိုတော့မသေးကြဘူးလားသိကြပါဘူးအဲ့ဒါကြောင့်ဒကာရမတို့ခင်ဗျားတို့စစ်တို့ဒီဟာတွေကလာခဲလာခဲနဲ့အကုသိုလ်တွေကများနေတော့စောင့်နေကြမနော်ဒါတွေကနေမက်နဲ့ဒီကဟရိယဝတ္ထုဘောကနေမက်နဲ့သာခင်ဗျားတို့ဟရိယဝတ္ထုဘောမဲ့စိုးသာကြပါစေမနော်တပည့်ကြပါအဲမဲ့စိုးမဲ့စိတ်သာပေါ်ပဲစီဆိုရင်ဥက္ကမောအကုန်ငိမ့်တော့ငိမ့်ပါဘူးတပည့်ကြပါပါဒါဖြင့်ဒကာရမတို့ကျွေးမရှိတဲ့ပုဂ္ဂိုလ်အေးအေးနေကျွေးရအများကြီးရှိတဲ့ပုဂ္ဂိုလ်ကမက်နဲ့စာတပည့်ကြဘာနဲ့စကြမက်နဲ့စကြမှာဒီပြင်းနီးနဲ့ဖြင့်ဟိုကအချိန်သေးသွားလိမ့်မယ်လို့ဥပဒေယူရင်လွဲလိမ့်မယ်နော်လွဲပါပါဘုရားဟိုကဆူးနေမှာပဲနတ်ပြည်သွားနေတယ်စောင့်နေမှာပဲမြမပြည်သွားနေကောစောင့်နေမှာပဲဘာဖြစ်လို့တုံးလဲကျွေးဆက်တာကပြေလောက်အောင်ဆက်တာမှမဟုတ်ပဲပဲတဲ့ဒကာဓမ္မကခဏတိန်ငါရှောင်းကလေးလောက်နဲ့ရပါမလားမရပါဘူးဘုရားဥက္ကမောကျင်납ဗလားမရပါဘူးဒါပြန်ဥပါရေစစ်တို့မှာကျွေးမရှိအေးနေဘူးဗျာမှန်ပါဗျာကျွေးရှိရင်ဖြင့်အပူတွင်လောက်တပည့်ကြမှန်ပါကျွေးမရှိရင်ကျွေးရှိရင်အပူပြင်းတော့အဲ့တော့အပူပြင်းလို့ပြတ်စမ်းပါဆိုတော့ခွန်ကြီးများကတိုက်တွန်းတယ်မှန်ပါပါအခုလည်းတန်တရားလည်းရှင်းပါပြီဘာကြောင့်လဲဆိုတော့ဖြစ်ပြက်နဲ့မက်နဲ့သာကိုက်နေကြလို့ဖြစ်ပြက်ကလည်းစိတ်စိတ်နဲ့မက်ကလည်းစိတ်တာကိုမြင်နေပါတယ်ဆိုလို့ရှိရင်ဖြင့်ဒကာရမတို့လူဟာလူတန်ရောစဉ်စွန့်တဲ့အချိန်ဒီအချိန်ပဲမှန်ပါပါရှင်းမလားရှင်းပါပါလူဟာလူတန်ရောစဉ်စွန့်တဲ့အချိန်ဟာဒီအချိန်ပါပါဗျာဒီအချိန်ပဲဆိုတာသိကြသဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေအရေးသကြီးလောက်ရမယ်လို့ဒီလောက်ပါလားဟေးဖြစ်ပျက်ကိုမြင်မရှုရမယ်အလောက်ပါလားဟေးလို့မှတ်လိုက်စမ်းမှန်ပါပါဘုရားဖြစ်ပျက်ကိုမြင်မရှုရမယ်ဘုရားကောင်းပြီဒါဖြင့်မရှိတာကြည့်ခိုင်းလို့ရှိရင်လည်းဘုန်းကြီးကဟောဒကာဓမ္မတွေနှိမ့်ဆက်ညှင်းစေရရောက်မှာမှန်ပါပါရှိတာရှုခိုင်းတာပါမှန်ပါပါရှိတာကိုဘယ်နဲ့ကြောင့်ရှုခိုင်းပါလဲမလို့လို့ဝေဖို့တော့မလို့တော့ဘူးမလို့ပါဘူးရှိလို့သိစေချင်တာမှန်ပါဘူးတဘောပါရပါပါရှိလို့ပါတော့ရှိလို့သိစေချင်တယ်ဆိုတော့ရှိတာမသိတော့ဘူးဒီစုံလုံးငန်းတွေကိုတခါလဲကြည်နင်းနေတကွာကြည်ပုံနေတကွာဘယ်နေရာရှိပါတယ်ဆိုတာတော့ဖြင့်ဥက္ကမအကုန်ပြောရတာမှန်ပါဒါကြောင့်ခင်ဗျာမျက်စိဘာဝေဒနာပေါ်တော့မေးရတာရှိတာသိပါစီလို့မှန်ပါမျက်စိဘာဝေဒနာပေါ်နားမှာเออရှိတယ်နားကကြားတယ်ရှင်တယ်ဥပကဝေနာဖြစ်ပြတာရှုချလိုက်ကြားစိတ်ကလေးကိုဖြစ်ပြရှုချလိုက်နှာခေါင်းဘာဝေနာပေါ်ဥပကဝေနာအဲဒါဘာလို့ဖြစ်ပြလို့အဲ့ဒါရှိတာခင်ဗျားတို့ကရှားမတွေ့ဘူးဆိုမှစိုးနေတော့ဒီဟာမှရှားမတွေ့လို့ရှင်မက်ကလာနေသေးရလားမလာနိုင်တော့ဟိုမှာငရဲမိကငြိမ်းမှုရတော့ခက်သွားတယ်အဲပါပါဗျာမခက်ဘူးလားအဲဒါတွေဆိုရင်လို့ဒကာဓမ္မတို့โอ้กล้วยมากุษันกุษาไปติกาละอเปดว่าผู้ฉิ่งส่องนี่จานะเนี่ยตูล้นลูกครับครับเค้าเค้าเค้าเลิกซ้านี่ดาโกเค้าเค้าก็တော့ไม่ติดหูมาบ้อบ่สู่ไปส่องนี่ดาก็တော့โกพุ่นญีเมียยอพญาတို့ก็ยอเอ็นันนี่อ่ะบုံปอกตูล้นตูล้นแล้วบုံนี่เพิ่นปอกกุมยะบิเมียบုံนี่ปอกครับครับปุษันเนี่ยไปมาปอกเมียมาปอกนับเปยตัวปอกเตซะระงะเยมะปอกคู่ซัวงะเยบรุหลุถาตรงซะโลชิงโหกัมมันตะริอุเบสริปอกวะตั้นหยองอโจเบริปอกนี่ดาปอกวะอุบะเรนซวยไดมะซวยไดปุไดครับไอ้ดอกโหลูหลุตันยอซิงมะซ่นเบ้เนนิบะมะอยากคู่ซัวดาเลเปียจะเปียมาครับอะลุหลุเนเรเฉิงจะเรเลลุตันยอซิงเบ้เนนิเปียมาครับกินเนเฉิงโกดะกะธรรมะริดิจ้ามาโทบิมะไม่ยะเนยะยะไนโลปอกသောတာပန်ပေရကပိပိဝိတ္တခါတို့
သောတာပန်တည်ပြီးမှအိမ်တော်များကြလိုက်ပြီ။မှန်ပါဗျာ။လူတန်ရောက်ရင်စွန့်ပြီးလူတန်ရောက်ရင်ခွန်နဲ့ကသူဝိပဿနာလုပ်တဲ့အချိန်ကစွန့်လိုက်တော့သောတာပန်တည်သွား။မှန်ပါဗျာ။နောက်တန်ရောက်ရင်မပယ်နိုင်နဲ့မဲမပယ်နိုင်နဲ့တန်ရောက်ရင်လေးတွေကျန်နေတော့ပုံနှံ့နဲ့ဟမ်သူခမုန်းနဲ့အိမ်တော်ဟောမကြကြဘူး။ကြပါဗျာ။အဲ့ဒါတွေထောက်ကြည့်တဲ့အခါကျတော့ဩအပယ်ကြတဲ့တန်ရောစင်ကတစ်မျိုး။အပယ်မကြတဲ့တန်ရောစင်ကတစ်မျိုးကူ။သဘောကျ?ကြပါဗျာ။ခိုင်းတာဖြင့်အဲ့ဒါတွေထောက်ကြည့်တဲ့ဖြင့်ဘုန်းကြီးတို့ဓမ္မတွေမှာခုလိုတရားသူတရားမြတ်တွေနဲ့အချိန်ကောင်းအခါကောင်းဖွင့်ကောင်းမသေးမီအတွေ့အထိပြေကလာဂျုံကြီးဂျုံတော့ကိုတို့မှတို့တင်ငရဲသွားလိမ့်မယ်ဆိုတာကြောက်เสียမရှိအောင်ကိုယ်တန်တဲ့ကကိုပဲကိုဖြောက်တင်တဲ့အချိန်နေရောက်အပြက်နဲ့မဲ့နဲ့ကဲအောင်လောက်တဲ့အလုပ်ဟာဖြင့်ဒကာရမတို့ဤအမတန်အရေးကြီးတာကိုအရေးကြီးသလိုပြာပြီးလောက်တဲ့ဒကာရမတွေပဲလို့ဆိုလိုက်ပါတယ်မှန်ပါဗျာနမလို့ရှိရင်ခင်ဗျားတို့ตาလေးရောက်အရေးမကြီးဘူးသမီးလေးလောက်အရေးမကြီးဘူးပစ္စည်းရဖို့လောက်အရေးမကြီးပဲနေမှာဆိုရင်ရမှန်ပါဗျာတပတ်ကြမှန်ပါဗျာအဲ့ဒါတွေကခင်ဗျားတို့သူကနဲ့သူလာပြီသူကျိုးဝဲနဲ့သူသွားမှာကို့ကျိုးဝဲတွေကဟိုမှာစောင့်နေတာတွေကိုဒီကနေမဖြတ်တော့ဘူးဆိုမျိုးဥပါရင်ဒီလူတော့မိုက်တာရှာမပြုဘူးမှန်ပါပါဗျာမြင်သေးရလားမြင်ပါဘူးအဲ့ဒါကြောင့်ဒကာရမတွေဆရာဘုန်းကြီးကတော့ရင်းချာချာပြောနေတယ်လို့လည်းမှတ်ပါမှန်ပါပါချွင်းချက်မရှိပြောနေတယ်လို့လည်းမှတ်ပါမှန်ပါပါအပယ်သွားရတဲ့တန်ရောစင်လောက်တော့ခမားတို့ဖြတ်ထားဖို့တော့အရေးကြီးပြီမှန်ပါပါအပယ်သွားဖို့တန်ရောစင်ဖြတ်တာကတော့ဖြစ်ပြမြင်လို့ပြပြနောက်ကမက်လိုက်လာတယ်နောက်ကြရရှိပါများလာတော့ပြပြတွေဆုံးတဲ့နိဗ္ဗာန်ကြီးမြင်ပြီးမက်လိုက်လာတယ်ဒါလို့ဆိုရင်ပဲခင်ဗျားတို့ဟောခင်ဗျားတို့အတွက်ဖြစ်တဲ့ငရေမီငင်းငရေကိုသိနေကြတော့သေချာပါတယ်မှန်ပါပါသေချာပါတယ်သေချာပါတယ်ဒါလို့ခလေးတန်ရောစင်တော့ဖြင့်ဆွန့်လိုက်ဖို့ကောင်းပါတယ်မှန်ပါပါပြီးတော့မှဝိတ္တခာနာဘိန်တို့လိုဥပါဒင်တို့လာခြင်းနဲ့လာဖို့လာပင်လာ냐ဆိုတော့စိတ်ချရပါသိချရတာလုတ်ပြီးသားလို့ရှိရင်တော့ဖြင့်ဒကာရမတွေခုံးနေနေကနေနေကိစ္စမရှိဘူးပေါ့ဗျာမှန်ပါဗျာ gain ဒါဖြင့်ရေးကြည့်တဲ့ချက်ကိုယနေ့ပြောထားမှန်ပါဗျာလူဟာလူတန်ရောခြင်းကိုမစွန့်မဲနဲ့နိဗ္ဗာန်ရပါမလားလို့မေးတော့ဘုံနာကမေးတော့ဘုရားဘယ်နှဖြစ်မရပါဘူး gain ဒါဖြင့်အလုလုနေတဲ့ပုံကိုယ်တွေဟာတဏှတိမကြီးတို့ဟာတစ်ခါမူယူပြီးကတော့ဘုရားရှိသွားလိုက်တယ်ဟုတ်လားဥက္ခာသေနတို့ကာယမတ္တနဲ့ဒါကြတဲ့အောက်ကနေသစ္စာတရားဟောလိုက်တဲ့နဲ့အပေါ်မှာရင်ရနာဖြစ်တာဒီလူတန်ရောစဉ်ကိုကြည်စမ်းဒီနာတဲ့ချိန်စွန့်သွားတာပဲလှုပ်တဲ့ချိန်စွန့်သွားတာပဲဆိုတာသိကြပါလားသိကြပါပါဘုရားရှင်းမလားရှင်းပါဘူးဒါဖြင့်လှုပ်တဲ့ချိန်ဟာခမည်းတော်ဤအကျိုးစီးပွားရှိတဲ့ချိန်ပဲဆိုတာဖြင့်ဘာမှတန်မြတ်မရှိနဲ့ရှိပါဘူးတပည့်ကြပါဘုရား gain ဒုတိယမေကွန်းကတော့ဥပါရင်ပါတဲ့လူဟာလူတန်ရောစဉ်ရောက်နေရောက်နေရောက်နေလားဆိုတော့ဖရဲမနဲ့ဖြစ်တော့အဲ့ဒီကြရတယ်သံယောဇဉ်ကဒကာရမတို့မတမ်းမြစ်ဘူးတဲ့မတမ်းမြစ်ကြောင်ခင်ဗျားတို့ရှင်းပြနော်ခင်ဗျားတို့ဤပန်းဤဆွန်ရောက်ရှေးကမသိခင်တော့ကလူစည်းစိမ်နဲ့စည်းစိမ်အချင်းချင်းခံစားရပါလို့ဤဆိုတော့တဏှာနဲ့ကိုတောင်းမှန်ပါဗျာဘာနဲ့တောင်းတာလဲတဏှာနဲ့တောင်းတာဗျာနှုတ်မပြေဘူးလားပြည့်သလားမပြေဘူးဒါကြောင့်မတားဘူးဆိုရလဲသေချာတော့သိကြပါဘူး။တန်တဏှာတန်ရောစင်ပဲ။မှန်ပါဘူး။တန်ရောစင်ရှိရင်လည်းကိုဒကာရမတို့တဏှာကမတားဘူး။မှန်ပါဘူး။သူတောင်းအားပေးလိုက်သေးတယ်။မှန်ပါဘူး။အားပေးလိုက်လို့ပဲဟိုပုဂ္ဂိုလ်ရဲ့နဲ့အတူတူမှရောက်သွားချက်သေးတယ်။မှန်ပါဘူး။နိဗ္ဗာန်ကြတော့သာသူပါလို့မရတာ။မရဘူး။ရှင်းမလား။ရှင်းပါဘူး။ဒါဖြင့်ဒကာရမတို့ပု္ပ္ပာနှစ်ခုစလုံးဟာနိဗ္ဗာန်မှာပု္ပ္ပာကိုခွန်ကြီးတို့ကဒါလောက်အသားယူပြီးဒီကရဒကာရမတွေမပြောလို့ပါဘူးနော်။မှန်ပါဘူး။ဒီတက်နံပါပု္ပ္ပာမှာခမည်းတော်တန်တရားရှိမှာသိဆိုရင်မှန်ပါဘုက္ခမောင်ပြုစာသိဆိုရင်မှန်ပါလူဟာလူတန်ရောခြင်းမစွန့်မဲနဲ့နိဗ္ဗာန်ရပါမလားဒုက္ခသိတဲ့နိဗ္ဗာန်ရပါမလားဆိုတော့ဘုရားကလည်းမရဘူးกว่าလို့ကိုဖြေချလိုက်မှန်ပါဘုရားမရဘူးกว่าဖြေချမှာပဲဘုံသားကလည်းနမောရင်နောက်ဟာနဲ့ရှုပ်တော့မှာပဲဗျာမှန်ပါဘုရားနောက်မုတ်စာနဲ့မရှုပ်ပေဘူးလားရှုပ်ပါဘုရားအဲ့ဒီရှုပ်မှာဆိုလို့ဘုရားသခင်ကိုရမေကြီးကကြည်ကျဲလဲမဖြေချင်တဲ့နဲ့ဒီနှလုံးဖြေလိုက်တာအခုတော့ပြန်ဘုန်းကြီးများကရောဘုရားဝတ္ထုတွေထုတ်ပြလိုက်ခြင်း၎င်းဒကာရမတို့တန်ရောစင်မစွန့်ဘေမဲ့လဲတဲ့အလုံးလုံးနေတဲ့အခါစွန့်တဲ့အချိန်လို့မှတ်ကြပါမှန်ပါဗျာဘယ်လိုမှတ်ကြမလဲလုံးလုံးနေတဲ့အချိန်ဒါပြန်ဒီလုံးစင်အတိုင်းဆိုရင်ရမှာပေါ့မှန်ပါဗျာနိဗ္ဗာန်မဖို့မရပဲဘူးရပါဗျာအေးရတယ်ဆိုတာလဲဝိတ္တခါထောက်သဖြင့်လဲသိကြပါမှန်ပါဗျာမသိကြဘူးလားသိကြပါဗျာ
အဲ့ဒီခုနှစ်အရွယ်မှာခုနှစ်ကကြောတော့သူကတတ္တဗံတည်တယ်ပဲထားပါတယ်ခုနှစ်သာသာလေးမှာဘယ်နဲ့တုန်းဆိုတော့လူပန်ရောစင်လေးဆိုတာတော့သူ့မှာကလေးပြော်ပြော်တုံးပေါ့ဗျာမှန်ပါဗျာငါဒီတဲကနေပြီးကလာတရားနာပြီးတရားလေးနှလုံးသွင်းလိုက်တော့လေရပြန်တာပဲမှန်ပါရှင်းညရှင်းပါဥက္ကသေနာတို့ကအတောင်60ရှိတဲ့ဝါးပေါ်မှာကနေတာဗျာမှန်ပါအဲ့ဒီကနေပြီးကြလားမုံစဘူးတွေမုံစပိစ္ဆာတော်မိစေမုံစဘောတဘာရုသဗ္ဗတမုဋ္ဌမဟာနသောနဗုဏဇာတိသရံဥပေတိဆရုပ်ဆောင်ဒီကနေမင်းကွာအောက်ကနေပြီးတရားဟောလိုက်အတိတ်ခင်တွေတဲ့သမှုတရားတွေလည်းဖြတ်လိုက်စမ်းဟိပစ္စုပန်ခင်တွေတဲ့သမှုတရားလည်းဖြတ်လိုက်စမ်းဟိအနာဂတ်ခင်တွေတဲ့သမှုတရားဖြတ်လိုက်စမ်းဟိဆိုတော့အလုံးလုံးလေးစမ်းဟိလို့ပြောလိုက်တယ်မှန်ပါဗျာရှင်းမလားအဲ့ဒီတောင်60ဘဝနေပြီဖြစ်ပြက်လောက်ပြီးဒီကလည်းအဲ့ဒီဘဝရင်သရဗန္တရာကနာဂံယန္တာဖြစ်သွားမှန်ပါဗျာကရင်မတ်တာမှန်ပါဗျာကဲရောက်ကမှာကျင်းတ်ပလားကျင်းတ်ပါဗျာဒါကလူဟာလူတန်ရောစဉ်ကိုအလုတ်ခွင်ဝင်နေတော့စွန့်တဲ့ချိန်ဆိုတာကိုလေးစားတော့မှတ်လိုက်မှန်ပါဗျာတပည့်ကြမှန်ပါဗျာဒါဖြင့်ခင်ဗျားတို့ကိုပဲဘုန်းကြီးကတဆင့်ဆုံးမရပြန်တယ်တဲ့ဘယ်လိုဆုံးမပြန်တုံးလို့မေးတဲ့ကဒီအလုတ်မလုတ်တဲ့ချိန်ကြတော့ဥပါရံလူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်မှန်ပါပါဘုရားတပည့်ကြမှန်ပါလူဟာလူတန်ရောစဉ်မစွန့်တဲ့ချိန်ဖြင့်နေတော့ဘယ်တော့မှလည်းရစရာမမြင်တော့ဘူးမှန်ပါပါဒါကြောင့်ခွင့်ရတဲ့ဓမ္မတွေဒီနေ့ကိုမနေ့တစ်ချိန်ဖြစ်စေနေ့နေ့လည်းတစ်ချိန်ဖြစ်စေညတစ်ချိန်ဖြစ်စေနောက်ဆုံးမလုံနိုင်ညတစ်ချိန်ဖြစ်စေဒီလိုမှမလုံနိုင်ဘူးဆိုရင်သွားရင်လာရင်နဲ့ပဲဝေဒနာဖြစ်ပျက်ကလေးစိတ်ဖြစ်ပျက်ကလေးတွေကြည်ရရှုနေကြတာပေါ့မှန်ပါပါရှုနေလို့ရှိရင်ဒီချိန်တန်ရောစဉ်စွန့်တဲ့ချိန်ဆိုတော့ဒါကြောင့်နိဗ္ဗာန်ဟာတရားဓမ္မတွေကိုရှင်းပြပါနိဗ္ဗာန်ဟာအတိတ်မှနိဗ္ဗာန်ရှိသလားဆိုတော့အတိတ်နိဗ္ဗာန်ဖြစ်နေကြွတဲ့လူစုမရတော့ဘူးအနာဂတ်နိဗ္ဗာန်ရှိသလားဆိုလို့ရှိရင်လည်းတဖြည်းဖြည်းကြွရမယ်လို့ဆိုရမယ်မှန်ပါဘူးဒီလိုလည်းမဟုတ်ဘူးတဲ့မိရဏမင်းကြီးကနော်မှန်ပါဘူးမိရဏမင်းကြီးကမဲလို့ရှင်မြတ်နိဗ္ဗာန်ကာလသုံးပါးဘယ်ကာလမှရှိတော့ဘယ်ကာလမှမရှိဘူးလို့ရှင်သာသင်ကဖြေလိုက်ဘယ်ကာလမှမရှိဘူးဆိုဒါပြန်ရှင်မြတ်နိဗ္ဗာန်ကဘယ်တော့မှမရှိတဲ့နိဗ္ဗာန်လားလို့မဟုတ်ဘူးဒီလိုလည်းမဟုတ်ဘူးတပည့်ကြလားကြပါပြီနိဗ္ဗာန်ကာလသုံးပါးဘယ်ကာလရှိတဲ့လဲဘယ်ကာလမရှိဘူးဒါပြန်နိဗ္ဗာန်မရှိဘူးလားဖေဟာဆိုတဲ့စကားမေးတယ်မေးတယ်မေးပါဘူးနိဗ္ဗာန်ရှင်များတို့ပြောတာနေတဲ့နိဗ္ဗာန်မရှိပါဘူးဟာတကယ်ကြီးရှိတယ်ဒီကြတယ်လည်းဖြေထွက်လာတယ်မှန်ပါဘူးခေါင်းကဒကာရမတို့တန်ရစင်ဖြတ်တဲ့အချိန်မှာနိဗ္ဗာန်ရှိတယ်မှန်ပါဘူးတန်ရစင်မဖြတ်တဲ့အချိန်မှာရှိပါဘူးအဲ့ဒါမှတ်သေးတော့ခြေနဲ့ဗလားဝိပဿနာလုပ်နေတဲ့အချိန်ဖြင့်ရှိပါဘူးနိဗ္ဗာန်ရှိတာဥပါဒနာမလုပ်တဲ့အချိန်မှာမရှိပါဘူးဗျာမယုံရင်စဉ်းစားဆိုတော့ခဏကဥပက္ခဝေနာလေးရှိဒကာဓမ္မတွေဒီကနေ့မက္ကင၅ပါးနဲ့ဒကာဓမ္မတွေရှိပြီဆိုကြပါသို့ဗျာဟုတ်ပါဘူးဥပက္ခဝေနာလေးကဖြစ်ပြဲဆိုတော့ဒီကမက်မလာဘူးလားလာပါဘူးမက်လာတော့ဥပက္ခဝေဒနာပြစ်เสียမောဟဆိုတဲ့သံယောဇဉ်လာသေးရလားမလာပါဘူးဗျာဒါပြန်မောဟသံယောဇဉ်ချုပ်ကြတဲ့ကမောဟရှိမှလောဘလာမှာဘူးမလာလောဘကိုလာသေးရလားမလာပါဘူးမောဟရှိမှဒေါသလာမှာဘူးဗျာလာသေးရလားမလာပါဘူးမလာတော့သံယောဇဉ်နေရာဒီမက်ကဖြတ်ထားမလာပါဘူးဖြတ်မထားဘူးလားဖြတ်ထားပါဘူးသူကဖြစ်ပြဲသူကမဲ့ဆိုတော့သူလာလတံဖြစ်တယ်အဝိဇ္ဇာပြစ်เสียသူကအဝိဇ္ဇာမောဟဆိုတာမသိတာဘူးဗျာမသိတဲ့ဥစ္စာကိုခင်ဗျားတို့ကသူ့ကိုဖြစ်ပြဲလို့သိလိုက်တဲ့အခါကျတော့ဖြစ်ပြဲသိတာကမဲ့မသိလိုက်တော့ဘူးဆိုတော့မသိတာသူဥပ္ပခဝေဒနာကဥပ္ပခဝေဒနာမသိတာကအဝိဇ္ဇာဆိုပြီးအဝိဇ္ဇာပြည့်စရာသင်္ခါရနဲ့နောက်တန်းမယ်။တန်ရစဉ်နေမတန်းမယ်ဘူးလား။တန်ပါလား။ဒီလိုရှုနေတဲ့ပုဂ္ဂိုလ်ကြတော့တန်ရစဉ်တန်းနိုင်သေးရဲ့။တန်ပါလား။ဘယ်နဲ့ကြောင့်မတန်းနိုင်သလုံးမေးတယ်မှာဟောတာကလည်းဖေဟာတန်ရစဉ်အာယုမဟုတ်ပါဘူး။ရှင်းမလား။ရှင်းပါဘူး။ရှစ်စရာခင်စရာမင်းစရာစိုးရင်စရာကြောင်းကြစရာအာယုမဟုတ်ပါရဲ့။မဟုတ်ပါဘူး။ဒီကလည်းချစ်တတ်ခင်တတ်မင်းတတ်တဲ့မက်လို့ဆိုလို့ရပါရဲ့။မရပါဘူး။ဒါဖြင့်အာယုကလည်းမဟုတ်ဘူး။မဟုတ်ပါဘူး။ခင်စရာမင်းစရာမဟုတ်ဟုတ်ပါဘူးအာရမဏိကဆိုတဲ့ရှုတဲ့ဉာဏ်ကလည်းခင်တတ်မင်တတ်တဲ့သဘောပါမှာပါပါပါမပါတော့ဒီတန်ရစဉ်ကဒီထဲလည်းမပါဘူးမပါဘူးဒီထဲမှာမပါပါဘူးမပါတော့လူဟာလူတန်ရစဉ်စွန့်နေတဲ့အချိန်ကဒီအချိန်ပဲမှန်ပါပါရင်းပြီဗလားရင်းပါပါလူဟာလူတန်ရစဉ်စွန့်နေတဲ့အချိန်ကရင်းပါပါဝိပဿနာရှုနေတဲ့အချိန်မှန်ပါပါရှင်းမလားရှင်းပါပါဒါပြန်ဥက္ကမောင်းဒီရာလေးလောက်မှာမအားတော့ဘူးဆိုရင်ဖြင့်ဘုန်းကြီးလည်းမတတ်နိုင်တော့မှန်ပါဗျာဒါတော့တော့အားဖို့ကောင်းကြပါလေသဘောကျလားမှန်ပါဗျာဒါတော့မှမအားတဲ့ပုဂ္ဂိုလ်များဒီထက်ပါသေးလားမပါပါနဲ့တော့တဲ့ကို့အတွက်ကိုကိုသိမ့်စည်းကြပါဆိုတဲ့ဥစ္စာကိုကိုငရဲမိကိုညှင်းရတာဖြေးကျင်ကြသလားမြန်ညင်ကြလားမြန်ပါပါဗျာပါစမြန်လို့မရဘူးဟောဒီလုံးမြန်မှမှန်ပါရိပ်မိဗလားဒီလုံးမြန်မှရမယ်ဥက္ကမောင်ရမှန်ပါဗျာ
ဒီအလုံးမြန်မာရမယ်ဒါပြန်ဒီအလုံးကလည်းဒကာရမတို့ရှိကလို့အိဋ္ဌာအိဋ္ဌာလို့ဒိစိလို့ဖြစ်တဲ့အလုံးမဟုတ်ဘူးဟုတ်ပါအခုခန္ဓာကိုယ်ရင်အခုပေါ်လာတာလေးကိုအခုဖမ်းမိမှာမှန်ပါဗျာဒီကမှာပါပါလေခုခန္ဓာကိုယ်ရင်ပေါ်လာတာမှန်ပါဗျာအဲဟိုအနိစ္စမရှိဘဲနဲ့အနိစ္စရွံ့နေတာကတော့ကိုမြတ်ရှင်ပို့ပဲမှန်ပါဗျာအပို့ပဲလို့မဆိုရဘူးလားမှန်ပါဗျာသူဟာအနိစ္စမဲ့ပါဆိုတာနဲ့အနိစ္စရှိပြန်နေရတယ်မှန်ပါဗျာဒီအနိစ္စလေးတလုံးတော့မဲ့ပါဘူးထမားဗျာမဲ့ပါဘူးမမဲ့ပါဘူးအဲ့ဒီတော့ဘုန်းကြီးတို့ကဒကာဓမ္မတို့အာရမဏပစ္စယသဘောကြဘူးတဲကောင်းအာရမဏပစ္စယဆိုဟောဒီအာယုန်ရှိမှဟောဒီအာရမဏိကဖြစ်တာကွာဒီအာယုန်မရှိဘဲနဲ့ဒီအာရမဏိကစိတ်ကဖြစ်ပါဘူးဗျာသဘောကြဒါပြန်ရမ်းစိတ်နေတာကတော့ဒါမရှိဘဲနဲ့ဒီကနေလျှောက်လုံနေတယ်တူတယ်မတူဘူးလားတူပါတယ်ခဲတာပြန်အာရမဏပစ္စယအာယုန်ဖြစ်ပြီးခြေစုပ်ပြီးသူကအနိစ္စအာယုန်ဖြစ်ပြီးဒီကလာသူကမက်ကဖြစ်အောင်ခြေစုပ်မှန်ပါတယ်ဒီကအနိစ္စအာယုန်ကမက်ကဖြစ်အောင်ကျေးဇူးပြုမှန်ပါဗျာအဲ့ဒီလိုကျေးဇူးပြုတော့မှဒကာရမတို့ဒီနောက်ကဥပ္ပခာဝေဒနာမရှိရင်အဝိဇ္ဇာလာမယ်ဆိုတော့အဝိဇ္ဇာလာသေးရလားမှန်ပါဗျာလူကံဆိုရင်ချုပ်ပြီမှန်ပါတဏှာဟောလာနိုင်သေးရလားမှန်ပါဗျာဒေါသတွေရောမှန်ပါဗျာဒါလူကံဆိုရင်ဘယ်နဲ့နေချုပ်ချုပ်ပါဗျာဒါဖြင့်ဒကာရမတို့လူကံရောဆိုရင်ရှိရတဲ့နိဗ္ဗာန်ရပါမလားလို့ဆိုတာဒီလိုပရိစ္ဆေသမုပ္ပါဒ်တန်းနေရင်တော့နိဗ္ဗာန်မရဘူးမှန်ပါဗျာပြတ်ရင်ရပါပါဒါလေးမှဒါကဒကာရမတွေဒီမှာပြန်ရှင်းတာပဲမှန်ပါပရိစ္ဆေသမုပ္ပါဒ်မပြရင်မရပါဘူးပြရင်ရပါပါ gain ဒါကထောက်ခံချက်မပေးဘူးလားပြပါပါရှင်းမလားရှင်းပါဒါဖြင့်ဘုန်းကြီးဒကာရမတွေမာတဲ့ဒီလောက်ဟာဒီပြန်ဓမ္မမစားရခြင်း၃ရက်လောက်မစားရခြင်းနေပစီဒါတော့မလုပ်မဖြစ်ဘူးမှန်ပါပါသဘောကျလားမှန်ပါပါဆံမရှိဘူး၃ရက်လောက်အိုးမောင်းနေမစားနဲ့ကိစ္စမရှိဘူးဒါကမလုပ်ရင်ဖြစ်ကုန်ပြီမဖြစ်ပါဘူးတပည့်ကြားလားဟိုကမစားလို့သေသောမှာမဟုတ်ဘူးတဲ့သူကမလုပ်လို့ရှိရင်ဖြင့်ကိုသေးရင်ဒိုင်းတိုင်းမရှင်းရမှာမှန်ပါဘူးမရှင်းရပဲဘူးရှင်းရမှာပါအဲ့တော့ဒကာဓမ္မတို့မစားရမှန်နဲ့ရှင်းရမှန်နဲ့ဘယ်ဟာကြောက်စရာကောင်းရှင်းရမှာပါဘာတိုင်းမစားခြင်းနဲ့ပစီလုတ်တလုတ်မစားခြင်းနဲ့ပစီလုတ်တလုတ်ရှင်းမလားရှင်းပါခင်ဗျားတို့ကနှမရင်တရားအထုံးလို့ဘာစားမလို့ဆိုအစားနဲ့လဲနေကြတာတော်ဆိုးနေတာမဆိုးပါဘူးလားဘုရားတုံးတော့ကျွတ်တော့မထုတ်ချင်တော့မဟုတ်ပါဘူးဒီလိုကလာသေးတာလေချိုးကသွေးသေးတာမသွေးဘူးလားမထုတ်ချင်တော့မဟုတ်ဘူးရှင်တို့လိုကနည်းနည်းလေးနောက်ရေးကအေးမအေးရလို့ဒီလိုကဥက္ကမောင်ကြီးတို့ကရှင်ကြီးကလာချင်လာနေတာပဲမလာဘူးလားအမလေးတရားဓမ္မတို့ဒီအစားနဲ့ငရဲဘယ်ဟာကြောက်စရာကောင်းငရဲကြောက်စရာမေးကြောက်ရကောင်းလို့ရှင်အစာ၃ရက်လောက်မှတခါစားပြီးဒီကလာခင်ဗျားတို့လုံနေမယ်ဆိုလို့ရှိရင်ဖြင့်ဖြစ်နိုင်ပါတယ်မှန်ပါဗျာနမယံဖြင့်ဒီအစာအတွက်နယ်ပဲဒကာရမတွေကရှင်ကြီးကြီးမျက်ကြီးကြဲမယ်လဲလဲလိုက်သေးတယ်မှန်ပါအဲ့ဒီတရားရှိဖြင့်ဘယ်နဲ့ကျွတ်တို့ဒီလောက်လောက်ရမယ်ဆိုလို့ရှိရင်ဖြင့်နောင်ရတောင်းမှဆိုလို့ရှိရင်ဖြင့်ဖယ်ဖြစ်နိုင်မလို့မြတ်မှန်ပါဗျာနောင်ရတောင်းဖို့မတောင်းဖို့ဆိုတာကတော့ခင်ဗျားတို့လိုတော့တော့ဘယ်သူမှမတောင်းမှန်ပါဗျာနေရတယ်လို့ဒါဘယ်သူမှမပင်းနဲ့တောက်ပါဘူးတရားမင်းကြီးလာပေးလေနည်းသေးတယ်ပြောမှန်ပါဘူးမပြောပဲဘူးလားတရားမင်းကရွှေသာပုံပေးတာရွှေစောင်းမုတ်တလမမပါဘူးဆိုရင်ခက်သေးတယ်မှန်ပါဘူးဟုတ်ဘူးလားရွှေတော့ပုံပေးတယ်စောင်းမုတ်တလမမပါဘူးဆိုရင်ရမ်းမဆဲဘူးလို့ပြောကြမှန်ပါဘူးဘယ်အဲ့တော့အလိုတော့ပြည့်နိုင်မှာပြည့်နိုင်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့အလိုပြည့်မှဆိုလို့ရှိရင်ဒီတရားအာမထုံးနဲ့ဟုတ်လားဒီခါလေးအလိုပြည့်မပြည့်ခရီးဆိုင်မနေနဲ့တော့မင်းလောဘမင်းကြောင့်ငါကောင်းကောင်းသိပြီသမုဒ္ဒရာပင်လေရေလိုပဲဘယ်ကရေဝင်မင်းကတော်ပြီတမီပြောတဲ့သမုဒ္ဒရာမဟုတ်ဘူးအဲ့တော့မင်းအကြောင်းလဲကောင်းကောင်းသိတဲ့အတွက်တို့လုတ်ချင်းတို့လုတ်ပါတော့မှမင်းနောက်သိလိုက်လို့မတော်တော့ဘူးဆိုတာကိုပြင်ကြမှန်ပါဗျာတနေ့သားလည်းဒီရှင်းနဲ့ဟုတ်လားတနေ့သားလည်းဒီပွားရုံနဲ့ဆင်းဘယ်ဟန်ကြတော့နော်တရားဓမ္မတို့ဟန်ကြပါမလားမကြဘူးတဲ့ဟိုငရဲမိဟုံးတော့ပြီးကြတာငရဲဘွက်ဘွက်ဆူနေတာတော့မျက်စိလွှဲထားလွှဲကြပါဗျာဟုတ်ဘူးလားအဲ့ဒီတော့ခင်ဗျားတို့ဒီတဲ့မသိတုံးကမသိသလိုနေခဲ့တာကတော့ဖြင့်ကိစ္စမရှိဘူးမှန်ပါဘူးသိပြီးတဲ့အခါကျတော့ပြင်ဖို့ဆင်ဖို့အချိန်ရောက်ပြီမှန်ပါဘူးဆိုလိုက်မဆိုလိုက်ဒကာဓမ္မတို့ကောင်းပြီဒါဖြင့်ဒကာဓမ္မတို့လူဟာလူတန်ရောစဉ်ကိုစွန့်တဲ့အချိန်သိကြပါဗလားသိပါဘူးဘယ်အချိန်မှလဲလူပါတန်ရောစဉ်အဲအလုံးလုံးတဲ့အချိန်မှဒကာဓမ္မတို့ဘာမှတန်နေရမရှိနဲ့မှန်ပါဘူးဒါလူတန်ရောစဉ်စွန့်တဲ့အချိန်သာဆုံးဖြတ်ချက်ချပါမှန်ပါဘူးဒီလိုမှဆိုလို့ရှိရင်လေဒါမှမယုံသေးဘူးဆိုတော့ရှင်လေဖះလက်ထက်ကပုံကိုရတရားဟုတ်မှလူတန်ရလူဖြစ်နေဝင်เสียတရားဟုတ်မှမရှိတော့မှန်ပါပါသုတ္တရဏတို့အာယုံများရ
ဥက္ကမောင်းနေသလားဗျာနေပါမနေပါဘူးသူရွှေရမျိုးတွေကဟောဗျာမနေပါဘူးအမှန်တကြီးတာဒါကြောင့်တရားဓမ္မတို့ဝေဒနာ၃မျိုးကိုလက်ရှိပါမှန်ပါလက်ရှိတော့ဝေဒနာနိရောဓသနာနိရောဓသဘောကျပါလားဒါဖြင့်တဏှာနိရောဓဝေဒနာနိရောဓတဏှာနိရောဓဖြစ်ခဲ့တော့တန်ရောစဉ်နိရောဓဖြစ်တယ်မှန်ပါဗျာဖြစ်ပါဒါကလည်းထောက်ခံချက်ပေးနေတယ်မှန်ပါမပေးကြဘူးဖြစ်ပါဗျာကောင်းပြီတဲ့ဥပ္ပကဝေဒနာရှိရင်အဝိဇ္ဇာနိရောဓဖြစ်တယ်မှန်ပါဒုက္ခဝေဒနာရှိရင်တဏှာနိရောဓဖြစ်တယ်မှန်ပါတဘကြလားအဲဒုက္ခဝေဒနာတို့ဒေါမနတဝေဒနာတို့ရှိလို့ရှိရင်ဖြင်းတရားဓမ္မတို့သောကပရိဒေဝတို့နိရောဓဖြစ်ဘူးလားဖြစ်ပါပါရှင်းမလားရှင်းပါအဲ့တော့တန်လူတန်ရစဉ်နေဘယ်နဲ့နေပြန်ပါပါအဲဒီချိန်မှာပြန်နေတဲ့ချိန်မှာခမည်းတော်ဒီဘာညှော်မှမိလို့ရှိရင်ဒီနာရှင်နေပြောက်မှန်ပါတဘကြလားမှန်ပါဒီကြတဲ့ကိလေသာညှော်ကထောက်ဝင်မြန်လို့ရှိရင်လဲအနာကြွရင်ကြွလာအောင်မနော်မှန်ပါသဘောပါကြ။ဒါပြန်အာဇီဝကမေးတာရောဘုန်းကြီးကဖြေဖရာဖြေပေးတာနဲ့ဘုန်းကြီးများကိုဇာတကနေပြီးဖရာသခင်ကုရမေယဝတုသက်တဲ့ဇာတကထောက်ပြောတာနဲ့အလုံးကျေနပ်ပါလား။ကျေနပ်ပါဗျာ။လူဟာအလုံးလုံးနေရင်လူ့တန်ရောစဉ်စွန့်တာပဲ။မှန်ပါဗျာ။ဝိပဿနာအလုံးလုံးနေရင်နော်။မှန်ပါဗျာ။အလုံးမလုံးတဲ့အချိန်ပြန်လူ့တန်ရောစဉ်ဘယ်တော့မှမကင်းဘူး။မှန်ပါဗျာ။ကဲမ။မကင်းပါဘူးဗျာ။လူဆိုတာကရာဝါတော့ဘုကိစ္စောလို့ခင်ဗျားတို့ဒါကတော့နှုတ်ကိုတက်လို့ဘယ်တည့်ရမှာပေါ့ဗျာဒါကြွသွားနေကြလမ်းကစကားရထားတာအပဲသွားနေကြလမ်းကရထားတဲ့စကားသဘောကျဗလားအဲ့ဒီကဲဆိုရထားတဲ့စကားဖြစ်နေတော့ဘုန်းကြီးတို့တရားဓမ္မတို့ဘုကိစ္စောဆိုတဲ့ဥစ္စာကဘဟုကများတာကိစ္စကအလုတ်ပေါ့ဗျာဒီလူဆိုတော့များသောကိစ္စအလုတ်ရှိတယ်ဥက္ကမောင်ဒီလေးပဲမရဘူးရပါဗျာဒါဖြင့်ဘုကိစ္စောမဂ္ဂအဓိကမတာနိဝရဏဘုရားကဟောချက်ဘုကိစ္စဘုကိစ္စများသောပုဂ္ဂိုလ်သည်မဂ္ဂရိကမတာမဲ့ရခြင်းဝါနိဗ္ဗာန်ကြိုင်နိဝရဏတားတာပဲဟောခင်ဗျားတို့ကလည်းဂုဏ်ယူလေဖះကလည်းမဲ့ဖို့တားတယ်ခင်ဗျားတို့ကကိစ္စတွေများလုံးတို့ဒီနေ့တရားနာမလိုက်နိုင်ဘူးအထုံမာလေးတောင်းမှကျုပ်ဖြင့်အချိန်ပြောင်းလိုက်ရတယ်ဒီလိုနဲ့ကောင်းမရှိဘူးလားရှိပါတယ်အဲ့တော့ဘာပါလိုက်နေကြဓမ္မလဲမဲ့တားတာမြို့သုံးကတော့မရင်ဘူးလားညမ်ပါရင်နာဘောဥဝိတ္တလူစုကမင်းတို့ဒီလောက်လှုပ်ရှုပ်တာကွာသရိယာတာတော်တော်သေးအမလေးဟွန်လှုပ်တာတောင်မဟုတ်သရိယာတာမြောက်ပေးနေလှုပ်တာမဟုတ်သေးဘူးသရိယာတာဘယ်နဲ့နေတော့မြောက်ပေးနေသေးတယ်ဆိုတော့အယူဘုံတိမြောက်တာမှန်ပါဟုတ်ကဲ့လားမှန်ပါအဲ့တော့တရားဓမ္မတို့ဒီပြန်ကိစ္စကိုကိစ္စတွေမသွန်းပါနဲ့ဒီကိစ္စကတရားဓမ္မတို့အမှန်အရေးကြီးတဲ့ကိစ္စလို့ဆိုတာကယနေ့လေးစားဆိုတာသိပလားသိပါဘူးခိုင်းတာဖြင့်ဒါပြေသွားပြီနော်မှန်ပါဘူးကဲလူဟာလူတန်ရောက်ရင်မစွန့်ဘဲနဲ့နတ်ဟောသူတွေရောက်နိုင်မှာမလားရောက်နိုင်ပါဘူးဒီကြရလို့သမှုတရားတန်ရောက်ရင်ကသာသာချိုးထိုးပေးချာမှန်ပါဘူးမလို့ပေးလိုက်ပါလေသာသာချိုးထိုးပေးချာရှင်းစမ်းတဲ့ကရမတဲ့တန်ရောက်ရင်မစွန့်ဘဲနဲ့လူတန်းပေးကမ်းပေးတဲ့ကလည်းနင်းညာတော့လေတဲ့သားတွေကျွေးသမီးတွေကျွေးဥဌာဏဖြစ်တယ်ကွကျွေးတယ်ကျွေးအစရှိတယ်နဲ့ဥက္ကမောင်ကြီးသူဒီတော့သူကရောက်သေးတာဟုတ်လား။ကိုထိုးချမယ်နေရာမှာအဲ့ဒီနေရာလမ်းမဆုံးတဲ့နေရာမှာသူကတွန်းတောင်ပြလိုက်သေး။မှန်ပါဗျာ။ရှင်းမလား။ဒါပြန်ဘုန်းကြီးတို့တရားဓမ္မတွေဒီစကားနှလုံးမှာအတော်ကြီးကြီးတယ်။ကြီးပါပြီဗျာ။မှတ်ကောင်းမှတ်မိကြ။မှန်ပါဗျာ။ကောင်းပြီတခါဒီပုံနာကရွတ်တို့အတွက်ဒီမှာတော်တော်မေးပေးတယ်။သုံးမှုမြောက်မေးပြန်တယ်တဲ့။အရှင်ဘုရားတဲ့။အခုဒိဋ္ဌိကြီး၆ယောက်အာဇီဝကတွေရှိပါတယ်တဲ့။အဲ့ဒီအာဇီဝကတွေများသေတော့သူတို့များရောက်တာအရှင်ဖျားခொနဲ့ကပြောတဲ့ညာနဲ့တွေးကြည့်စမ်းပါငါတဲ့60တကဘာတွေးကြည့်တယ်တကဘာလည်းမကောက်60တကဘာဆက်တွေးတယ်အာဇီဝကဆိုတဲ့လူမိစ္ဆာဒိဋ္ဌိရှိတယ်လူတရားမှသူတို့ရောက်တာမတွေ့ဘူးကအပယ်ကြီးရောက်တာပဲရိပ်မိပလားသူတို့ရောက်တာတရားမှမတွေ့ဘူးလေ60တကဘာတွေးကြည့်တယ်ရောက်ကိုမရဘူးတဲ့တရားဓမ္မတို့တပည့်ကြအဲ့တော့အာဇီဝကအယူတွေကိုလည်းခင်ဗျားတို့မှာတော့မရှိပါဘူးဒါမေးလို့သာဖြည့်ရင်းဖြစ်ပါတယ်ဒါဖြင့်တဲ့ဒီပုံနာကအမတမတူရှင်ဘုရားတဲ့ရှင်ဘုရားသာလင်အမှန်လဲသည့်အမှန်လဲဖြည့်အမှန်လဲကောင်းတဲ့အတွက်ရှင်ဘုရားမှာတပည့်အခုပြောတဲ့အလုံးနှစ်ခုမှာတပည့်ရှော့ရှော့လှုပ်ခြင်းလဲပုံမှာလူ့တန်ရစဉ်မရှိဘဲနဲ့သူတို့ရောက်ကြောင်းလှုပ်ရုံပဲတင်းတင်းဒုက္ခကြောက်တဲ့ပုဂ္ဂိုလ်ဖြင့်တဲ့လူတန်ရောကျင်ကိုအလုံးနဲ့စွန့်ပေးတဲ့ကာလဒုက္ခခသိင်းကြီးနဲ့နိဗ္ဗာန်ရောက်အောင်လုပ်ဖို့ပဲဒါပဲကိုယ်ဝယ်ရရှိတော်တယ်ဗျာတပည့်တော်ဖြင့်ကျေးဇူးတင်လို့မဆုံးဘူးဆိုပြီးပုံနာဝတ်ချပြီးပြန်တယ်ရိပ်မိပလားရိပ်ပါကဲခင်ဗျားတို့လည်းဒီတိုင်းလုပ်ရလိမ့်မယ်မှန်ပါပါတင်းနာမှလုပ်မှာလားနှစ်နာမှလုပ်မှာလားတင်းနာမှလုပ်ပါပါအဲသေချာလုပ်ဖြစ်မှတော့မှူသားဖြစ်နေဦးမယ်မှန်ပါပါသေချာလုပ်ဖြစ်မှကဲယနေ့ဒီရင်တော်ကြစို့မှန်ပါပါ
ਆਹ